ကမ္ဘာ့မူကြပါဆခင်ဗျာဩဂက်စလ၄ရက်ညနေခင်း၆နာရီတိနောက်ဆုံးရရှိတဲ့သတင်းလေးကိုတင်ဆက်ပေးပါရမယ့်ကျွန်တော်ဝေရမာရွာလုံးကျွန်းဤပါမိရှုခံလိုက်ရရတဲ့ကင်းမာကျေးရွာကတူနာပြူတက်ကတော်ចောင်းသူနဲ့လူငယ်၃ဦးဖမ်းဆီးခံလိုက်ရပါတယ်။နောင်မုံမြို့နယ်အုပ်ချုပ်ရေးမှုကကွာရန်တင်းဝင်နေတဲ့သူတွေကိုငွေကြေးအဓမ္မကောက်ခံနေတယ်လို့သိရပါတယ်။ကပေး၃စင်ကိုဖျက်ချွန်နိုင်ဖို့တိုင်းသာကောင်းဆောင်တီတာဝန်ကြီးကြီးမှမှရှိတယ်လို့ဘုံမှုကြီးခွန်အုပ်ကာကပြောဆိုလိုက်ပါတယ်။ ဒီတွင်နေနေတူဒီခရင်းညနေပိုင်း6နာရီထိနောက်ဆုံးရရှိတဲ့သတင်းတွေကိုတင်ဆက်ပြေးมาပါပထမဆုံးနေနဲ့တင်ဆက်ဖေးခြင်းတဲ့သတင်းပုဒ်ကတော့စစ်တပ်ရဲ့ရွာလုံးကျွနီပါမီးရှို့ခံလိုက်ရတဲ့ပေါင်းမြွန်းနဲ့ကင်းမာရွာကတူနာပြုတ်တက်ကူတောင်းသူမတ်တင်စာထုံးနဲ့လူငယ်သုံးဦးကိုအချက်မဲ့စစ်ကောင်စီတပ်သားတွေကဖမ်းဆီးခဲ့တယ်လို့ကင်းမာရွာသားတူဦးကမီဆီမာကိုပြောပါတယ်အဲ့ဒီလူငယ်တွေရာအော်ဂက်စလာနှစ်ရက်နေမှာကျေးရွာအတွက် සේ ဝါတွေတွားရောက်တည်ယူတဲ့အချိန်ပေါက်ဆိတ်ဖြူလမ်းစုံနီးမှာဖမ်းဆီးခံခဲ့ရတာပါ မတင်သာထုံးဟာအသက်16နှစ်ရွယ်ရှိပြီဖြစ်ပြီးတော့သူ့နဲ့အတူဖန်းစီခံရတဲ့သူတွေကတော့ဖြိုးမြင့်အောင်ဖိုးဖြူနဲ့စည်သူလွင်တို့ဖြစ်ပါတယ်ကျွန်တော်တို့ရွာရဲ့တူဦးတေသောဆရာမလေးပါရွာမိရှုခံရတဲ့အိမ်တွေတည်းသူ့အိမ်လေးပြာကျသွားတယ်ရှောင်းတဲ့နေရတဲ့ကျွန်တော်တို့နယ်အတူတူရွာသားတွေရဲ့ကျန်းမာရေးစားဝတ်နေရေးကိစ္စတွေကိုငငေရွယ်ရွယ်နဲ့တာဝန်ယူဖြေရှင်းလှူဆောင်ပေးနေတဲ့သူလေးအဲ့ဒီနေ့ကရွာအတွက်လိုတဲ့စေဝါးတွေပို့ပေးတာစိုင်းငင်နဲ့တွားယူကြတာကိုဖန်လိုက်ကြတာဗျာလို့ကင်းမာရွာသားတူဦးကပြောဆိုပါတယ် မသိသာသောမှာအမတအူအပေအမင်းနဲ့သူအပါဝင်မိသားစုလေးဦးရှိပါတယ်။သူဟာကင်းမာရွာမီတင်ရှုခံရတဲ့ဇွန်လ၁၆ရက်နေ့နောက်ပိုင်းနေဆီယာအိမ်ရှိသူတွေနဲ့အတူဒိဋ္ဌောင်နေတဲ့နေရာမှာဆေးကန်းတနေရပြုလုပ်ပြီးတော့အဲ့ဒီဘာသာတွေနဲ့အနီးပတ်ဝန်းကျင်ကခြေဘာသာတွေကိုဆေးကုသပေးနေသူတို့လည်းဖြစ်ပါသေးတယ်။သူဆေးကန်းလေးမှာတနေ့တနေ့ကိုအယောက်၂၀လောက်အထိလာပြတဲ့သူတွေရှိတယ်သူပဲတိုင်းခံကုပေးနေရတာအခုကလတုတ်ကွေးတွေဖျားတာတွေဖြစ်တော့ဆေးလိုလို့တွားယူကြရင်အဖမ်းခံရရတော့ ကိုရွာမှာအတော်ဒုက္ခရောက်နေကြရတယ်ကျမတို့လည်းလိုက်မသွားရဘူးဘယ်ကိုဖမ်းသွားမှလည်းမတည်ဘူးသူ့မိဘတွေလည်းမစားနိုင်မတော့နိုင်နဲ့ပူဆွေးတောကရောက်နေကြရတယ်လို့ဆွေမျိုးတော်ဆက်သူအမျိုးသမီးတဦးကဆိုပါတယ်ခင်မရွာနေအနီးဝင်းချင်းခြေပါရရဲ့ကျမကြီးစားဝတ်နေရေးစီမံဖြည့်ရှင်းပေးနေသူမတ်တင်သာထွန်းနဲ့လူငယ်သုံးဦးကိုအ мян ဆုံးပြန်လွှတ်ပေးဖို့နဲ့အကူအညီတွေရရှိရန်လိုအပ်ကြောင်းခြေရသားတွေကပြောဆိုကြပါတယ်ကျွန်တော်တို့ကတော့စစ်သားတွေစီကိုတွားပြီးတော့စုံသန်းတာမျိုးမလုပ်ရဲပါဘူးအဲ့လိုတွားတဲ့သူတွေကိုထပ်ပြီးတော့ဖမ်းထားမှလည်းကြောက်ရရတယ် ဒါကြောင့်ကူညီနိုင်တဲ့သူတွေရှိရင်တော့ဒီကလေးတွေကိုအញ្ញံဆုံးပြန်လော့အောင်ကူညီပေးစေချင်ပါတယ်။အပြစ်မရှိတဲ့ရွာကျိုးကူညီနေတဲ့ဒီလိုလူငယ်လေးတွေကိုအញ្ញံဆုံးပြန်ထုတ်ပေးပါလို့ပြောချင်ပါတယ်လို့ဒေတာကန်တူကပြောဆိုပါတယ်။အဖိုးအဖွားတွေဆိုရင်လည်းပြန်မနေရဘူး။ဘဲချိန်ဘလိုလာလို့မလဲမသိတော့မပြေးလိုက်မလွားနိုင်နေနေဆိုတော့ခုရှောင်နေတဲ့နေရာမှာပဲတဲထိုးပြီးတော့နေကြရတယ်လို့ဒေတာကန်တူကဆိုပါတယ်။လက်ရှိချိန်ဒီကင်းမကျေးွာမှာစစ်ကောင်စီတပ်သားတွေရဲ့ရန်ကြောင့် ရသရသားတွေပြန်လည်နေထိုင်ခြင်းမရှိဘ <laughs> ဲဤဆက်ရာတောတောင်လယ်ခွင်းတွေထဲမှာတင်းရှောင်နေကြရစေဖြစ်ပါれနောက်ထပ်တင်ဆက်ပေးခြင်းတဲ့သတင်းပုဒ်ကတော့မြမနိုင်ငံတွင်းမှာလက်ရှိကြုံတွေ့နေရတဲ့လက်နက်ခෑရန်တိုက်ပွဲကပေးယောဂဗယကပေးနဲ့ဆေးရမွေးတည်မှုကပေးတွေစရတဲ့ကပေး၃၀စလုံးကိုဖျက်ချော်နိုင်ဖို့အတွက်တိုင်းသာခေါင်းဆောင်တွေမှာလဲတာဝန်ကြီးကြီးမားမားရှိတယ်လို့ဗမှုကြီးခွန်အုပ်ကာကပြောပါတယ်ဒီကနေ့ဩဂတ်စ်လ၄ရက်မနက်ပိုင်းကစတင်ကျင်းပတဲ့ ညညရေလုပ်ငန်းစဉ်ဥဆောင်အဖွဲ့ PPSD အစည်းအဝေးမှာအဖွဲ့ခေါင်းဆောင်နိုင်အောင်မင်းကိုစား PPSG အဖွဲ့ဝင်ဖြစ်တဲ့ဗမှုကြီးခွန်အုပ်ကာကအဖွဲ့မှစကားမှာပြောကြားတဲ့အချိန်ထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်မြန်မာနိုင်ငံမှာဆေးရနာတင်ပြီး6လတာကာလတွင်လက်နက်ခေရန်တိုက်ပွဲတွေကြောင်းပြည်သူတွေအမြောက်များတစ်ဆုံခဲ့ရပြီးဖြစ်သလိုကိုဗစ်ကပ်ဘေးကြောင့်လည်းလူတောင်းတဲ့ချီတစ်ဆုံနေရပြီးဒီကပ်ဘေးနှစ်ပါးကိုလွန်လို့ရှိရင်ရင်ဆိုင်လာရမယ်စဉ်ရင်ငမုံမှုကပ်ဘေးကလည်းအင်မတန်ကြီးမားတယ်လို့ ဘု S <S ံမူကြီးခေါဥ္ကာကပြောဆိုပါတယ်။ဒါကြောင့်ကို့ရက်တီချက်နဲ့ကို့ရက်တာဝန်ရှိမှုကိုကြာရပကုန်းပေါ်မှာထမ်းဆောင်ပြီးတိုင်းပြည်အကျိုးပြည်သူအကျိုးဆက်လက်ဆောင်ရွက်နိုင်ကြဖို့ဘုံမူကြီးခေါဥ္ကာကတိုက်တွန်းပြောဆိုခဲ့ပါရယ်။တနင်္ဂနွေလုံးပစ်ခတ်တိုက်ခိုက်မှုရစဲရေးသဘောတူစာချုပ်ကိုလက်မှတ်ရေးထိုးထားတဲ့ဒိုင်းသာလက်နက်ကင်တော်လန်ရေးအဖွဲ့အစည်းတွေနဲ့ဖွဲ့စည်းထားတဲ့ညဉ့်ညံ့ရေးလုပ်ငန်းစဉ်ဥဆောင်အဖွဲ့ PPSG စီဝေးကိုမနက်ပြန်ဩဂတ်လ5ရက်နေ့အထိကျင်းပသွားမှာဖြစ်ပါရယ်။ BBST အဖွဲ့ရာ gyi အဖွဲ့ကောင်းဆောင်ဖြစ်နှစ်နှစ်ကြာကြာတာဝန်ထမ်းဆောင်ခဲ့တဲ့ဗိုလ်ချုပ်ကြီးရွတ်စစ်ကိုအဖွဲ့ကောင်းဆောင်အဖြစ်ကနေပြီးခဲ့တဲ့ဇူလိုင်လ9ရက်နေ့မှာတရားဝင်နှုတ်ထွက်ခွင့်ပြုခဲ့တာဖြစ်ပါတယ်နောက်ထပ်တင်ဆက်ပေးခြင်းတဲ့သတင်းဒီပုဒ်ကတော့ကချင်းပြည်နယ်နောင်မော်မြို့နယ်မှာရှိတဲ့ကွာရန်တင်းစင်တာမှာကွာရန်တင်းဝင်နေတဲ့သူတွေကိုမြို့နယ်အုပ်ချုပ်ရေးမှူးကစစ်ဆေးကတသောင်းခွဲကျက် အရမကောက်ခံနေတယ်လို့သိရပါတယ်မြို့နယ်အုပ်ချုပ်ရေးမှူးဦးနန်းရေးမင်ကစစ်စေးကတသောကွဲချက်ကိုကောက်ခံပြီးစင်တာမှာလည်းအစင်မပြေမှုတွေများစွာရှိတယ်လို့အမည်မဖော်လိုတဲ့ကွာရန်တင်းဝင်နေသူတဦးကဒေသံတီ4မီဒီယာကိုပြောပြပါ ware တသောကွဲတောင်းလို့ဂျူးဝင်နေတဲ့သူတွေကတသောနဲ့ဈေးကြီးတော့ငမုံအုပ်ကြီးကမရဘူးတသောကွဲပေးကိုပေးရမယ်လို့ပြောပြီးဂျူးဝင်နေတဲ့သူတွေစီကမရမကတောင်းတယ်ပြီးရင်တောက်ဖို့ရေတက်အောင်ထားမပေးဘူးလက်ဆေးဖို့နေရာလဲမလို့ပေးထားဘူးအစင်မပြေဘူးရေချိုးဖို့ဖလားခွက်တောင်အစင်မပြေဘူး सेवा ကုသမှုအပိုင်းကမနဲ့ကြရင်အောက်ဆီဂျင်တို့အဖျားတို့လာတိုင်းနဲ့အဲ့ဒါပဲကျန်တာကတော့ဘာမှလုပ်မပေးဘူးလို့သူကပြောဆိုပါတယ်ဒေသကဟန်ကွာရတီဝင်တွေသူတွေကိုအိမ်ကနေအစာတောက်တွေပို့ပေးရပြီးအခြားဒေသကနေရောက်လာသူတွေကတော့ကိုယ်တိုင်ချက်ပြုတ်သားတောက်ရတာချက်စားရတဲ့နေရာမှာလည်းအမိုးမရှိတဲ့အတွက်ကြောင့် မွေးရလို့ရှိရင်အခက်ခဲတွေရှိနေတယ်လို့သူကဆက်ပြီးတော့ပြောပါတယ်။နောင်မွတ်မြို့မှာကိုဗစ်စင်တာကိုနောင်မွတ်မြို့ရက်ွက်1မှာပြုလုပ်ထားပြီးတော့ဟိုတယ်ကွာရန်တင်းအတွက်နောင်မွတ်မြို့ရက်ွက်2မှာရှိတဲ့ Not Fine ကစားအမှတညကို200နှုန်းနဲ့ကွာရန်တင်းဝင်တဲ့အကြောင်းသိရှိရပါတယ်။ပူရာဝကနေစစ်ထောက်ကန်စာနဲ့လာသူတွေကွာရန်တင်း၄ရက်ဝင်ရပြီးထောက်ကန်စာမပါသူတွေကတော့၁၀ရက်ဝင်ရတယ်လို့သိရပါတယ်။အဲလိုကွာရန်တင်းဝင်တဲ့နေရာမှာစစ်ကောင်စီအတိုင်းဝိုင်းတဲ့နှိဇက်သူတွေကိုကွာရန်တင်းစင်တာတွေမှာ၂ရက်ခန့်နေပြီး ဟွန်ကွာဒင်နေခိုင်းတာ၄လဲရှိတယ်လို့သိရပါတယ်။ပူရာဟုမြို့မှာစစ်ကောင်စီရဲ့ကြမ်းမောင်ရင်အကစားဝန်ကြီးဌာနထုတ်ပြန်ကြေညာဩဂတ်စ်လ3ရက်နေ့အထိကိုဗစ <laughs> ်ဗိုရစ်လူနာစုစုပေါင်း135ဦးရှိပြီးသေဆုံးသူ2ဦးရှိပြီဖြစ်ပါတယ်။နောင်မမြို့ဟာကချင်ပြည်နယ်ပူရာဟုခရိုင်တွင်းမှာရှိတဲ့မြို့တစ်ခုဖြစ်ပြီးတော့လူရေ6854ဦးနေထိုင်ကအများစုကတောင်ရအလုတ်ကိုသာအတိတ်ကလောက်ကိုင်းကြပါတယ်။ဒီကနေ့နောက်ဆုံးသတင်းပုတ်အနေနဲ့ဂရိမှာတော်မီလောင်ပြီးအေသင်မြို့စီကိုသွားတဲ့လမ်းပြတ်တောက်သွားတယ်ဆိုတဲ့ เอฟพียเดินบုတ်ကိုတင်ဆက်ပေးကြပါ रे ခမောင်ပြည်နယ်နဲ့အပူラインကြောက်ရောက်နေတဲ့ဂရင်းနိုင်ငံမှာအင်ကာနေကတော်မီလောင်ကျွမ်းရာအီတင်မြို့ကနေနိုင်ငံမြောက်ပိုင်းနေတောင်ပိုင်းစီချိတ်ဆက်ထားတဲ့အရိကကားလမ်းမကြီးအတော်အလားပြတ်တောက်နေကြောင်းတာဝန်ရှိသူတွေကပြောဆိုပါ रे ပနီတာတောင်ချေစီမိကကူးဆက်ပြတ်နံတာကြောင်းမြို့ပြကာကွယ်ရေးဌာနဟာဒေသခံတွေကိုတက်လှန့်တရီးပေးချက်တွေထုတ်ပြန်ထားပါ रे အဲ့ဒီအေရိယာမှာနေထိုင်ကြသူတွေအနေနဲ့အဆောက်အုံတွေစီမီးနီးကပ်လာတာကြောင်း ဘေးလွယပြောင်းရွှေ့ဖို့ကိုမိသက်ထဏာကအကြံပြုထားပါတယ်ဧည့်သည်မျိုးစင်ချေပုံဘရန်ပွန်ပီအနီးကအာလัยရဘန်းပြေစခန်းကနေကလင်းငယ်ဒါဇင်များစွာကိုဘေးလွယရွှေ့ပြောင်းမှုဆောင်ရွက်ခဲ့ရတယ်လို့သတင်းမီဒီယာတွေကထုတ်ပြန်ပြောဆိုထားပါတယ်ဂရိတ်တာဝဲမိသားစုဟောင်းရဲ့မျိုးရည်နန်းတော်တွော်တိုင်တဲ့ဘုံကြီးချောင်းချို့အပါအဝင်ဖြစ်တဲ့ဧရိယာစုံမှာရဟတ်ရင်၅0ရေပြန်းလေရင်၅0မိသက်ကား90နဲ့မိသက်တမ850နဲ့မိကိုနှိမ့်တက်နေကြောင်းမိသက်ထဏာကပြောဆိုပါတယ် မျိုးတော်ကနေကီလိုမီတာ300กว่าမှာရှိတဲ့တောင်ပိုင်းပီလိုပ ोने စဒေသမှာအင်္ဂါနေ့နေ့လယ်ပိုင်းတော်မီစတ်တင်လောင်ကျွမ်းခြင်းကစပြီးဈေးရွာ300ကိုဘေးလွရာရွှေပြောင်းပေးထားရပါတယ်24နှစ်အတွင်းတော်မီဟိုဒဇဒီဇာလောင်ကျွမ်းမှု60လောက်ရှိကြောင်း အနအိုင်းနေကထုတ်ပြန်ထားပြီးမိသက်သမားတွေဟာမိငိမ့်တက်နိုင်ရေးစူးစမ်းနေရပါတယ်1988ခုနှစ်နောက်ပိုင်းအစိုးဆုံးအပူလိုင်းကျောက်ယောက်တာကိုကျွန်တော်တို့ရင်ဆိုင်နေရပါတယ်လို့ဝင်းကြီးချုပ်ကရိယာကော့စ်မီဆိုတာကစ်ကအခုသတင်းတစ်ပတ်မှာပြောဆိုထားပါတယ်ရာဇဝတ်ပြောင်းလဲမှုကြောင့်တော်မီတွေမှာကြာခဏဆိုးဆိုးဝါးဝါးလောင်ကျွမ်းတာများလာကြောင်းပညာရှင်တွေကလည်းပြောဆိုထောက်ပြကြပါတယ်ဧသည်မျိုးနောက်ဘက်ကီလိုမီတာ200ကပတ်ထရမ်မျိုးနားကတန ्यू နေနေ့ကတော်မီလောင်ခဲ့ပြီး 天佑賓နဲ့တန်လွင်賓ဧက8400ကျော်မိလောင်ခဲရပါတယ်အဲ့ဒီတော်မီကိုတော့တနည်းနာနေ့မှာမိနှိမ့်တက်နိုင်ခဲ့တယ်လို့သိရပါတယ်ဩဂတ်စ်လ၄ရက်ညနေပိုင်း၆နာရီခန့်နောက်ဆုံးရရှိတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါမီဇီမာကိုစောင့်မြော်ကြည့်ရှုကြရတဲ့ပြည်သက်အပေါင်းနဲ့ညီမပြည်သူပြည်သားအပေါင်းကိုဗစ်19ကပ်ရောဂါကင်ဝေးကကိုစိတ်နှပြားချမ်းမချမ်းသာကြပါစေလို့ဆုမွန်ကောင်းတောင်းလိုက်ရပါတယ်ထူးခြားတဲ့သတင်းတွေနဲ့တို့ကျွန်တော်တို့နောက်ရက်တွေမှာပြန်လည်ဆုံတွေ့ကြပါမယ်